ဒါကြောင့်မလို့ NUCC လို့အားလုံးပါဝင်နိုင်တဲ့အားလုံးပါဝင်တဲ့เนาะဒီနိုင်ငံရေး platform မျိုးမှာကျွန်တော်လူ့ပေါင်းတက်ဒီမိုကရက်တစ်ပါတီအနေနဲ့โอเคဥပမာဆိုခင်ဗျာအခုကျွန်တော်တို့အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC တပ်ပေါင်းစုမှာနိုင်ငံရေးပါတီအစုအဖွဲ့တစ်ခုအနေနဲ့ဝင်ရောက်ပူးပေါင်းဆောင်ရွက်နေလို့သိရပါတယ်အဲ့တော့လူ့ပေါင်းတက်ဒီမိုကရက်တစ်ပါတီရဲ့ဒီ NUCC ပေါ်မှာအခုလက်ရှိတွားနေတဲ့သဘောထားနဲ့ယက်တီချက်လှုပ်ဆောင်မှုတွေကိုအကျဉ်းချုပ်ရှင်းပြပေးပါခင်ဗျာဟောပေါ့တိတိကျကျကျွန်တော်ပြောချင်တာကတော့ဟိုကျွန်တော်တို့ရဲ့လှုပ်ရှားမှုပေါ့ခဏကျွန်တော်တို့ရဲ့တော်လှန်ရေးကပြည်သူတွေအားလုံးအများစုနော်ပါဝင်ပြီးတော့ပူးပေါင်းပါဝင်ပြီးတော့ဒါကို800တောင်ရောက်ပြီးတော့ဟိုဆင်နွှဲနေတဲ့အဲ့တော်လှန်ရေးဖြစ်တယ်ဒီတော်လှန်ရေးဒီလှုပ်ရှားမှုကြီးအတွင်းမှာကျွန်တော်နိုင်ငံရေးအင်အားစုတွေတော်လှန်ရေးအင်အားစုတွေစုစည်းပြီးတော့ကျွန်တော်အလုပ်လုပ်ကြရလိမ့်မယ်ဒီတော်လှန်ရေးကိုမနိုင်နိုင်အောင်ကျွန်တော်ဆက်ပြီးတော့ဆင်နွှဲကြရလိမ့်မယ်လို့အဲကျွန်တော်ယုံကြည်တယ်နော်ဒါကြောင့်မလို့ NUCC လို့အားလုံးပါဝင်နိုင်တဲ့အားလုံးပါဝင်တဲ့နော်ဒီနိုင်ငံရေး platform မျိုးမှာကျွန်တော်လူ့ပေါင်းတက်ဒီမိုကရက်တစ်ပါတီအနေနဲ့ပါဝင်ပြီးတော့အားလုံးနဲ့လက်တွဲပြီးတော့ဆောင်ရွက်နိုင်ဖို့ကိုအဲကျွန်တော်ကြိုးစားတာဖြစ်ပါတယ်ဒီအတွက်ကျွန်တော် NUCC မှာပါဝင်ပြီးတော့ဒီနေ့ကျွန်တော်ဟိုတက်တက်ကြွကြအလုပ်လုပ်ဖို့ဟိုပြင်ဆင်နေကြကြိုးစားနေတာဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်ကဲ့အဲ့တော့ဥက္ကမိုးစိုးရုံနေနဲ့ဒီ NUCC မှာထဲထဲဝင်ဝင်အတိတ်လင်းပေါ့နော်ဝင်ရောက်ဆောင်ရွက်နေတဲ့တွေ့တစ်ခါကစစ်ကောင်စီရဲ့ဒီဖမ်းဆီးမှုချိန်ချောက်မှုပေါ့နော်နောက်ဆုံးမတရားအသိဉာဏ်နိုင်တဲ့အနေအထားတွေပေါ်မှာဘယ်လိုမျိုးစဉ်းစားဆောင်ရွက်တယ်လို့ပြောလို့ရမလဲဗျခနေ့လှုပ်ရှားမှုကြီးခနေ့ဒေါ်လာရေးမှာတော့ကျွန်တော်နိုင်ငံရေးပါတီတစ်ခုအနေနဲ့ပြည်သူတွေနဲ့အထူပဲရည်တရာမှာဖြစ်တယ်ဘယ်လိုအခြေအနေမျိုးပဲဖြစ်ဖြစ်ကျွန်တော်ရင်ဆိုင်ရမှာဖြစ်တယ်ကြော်လွားနိုင်အောင်အဲကျွန်တော်လုံပန်းရမှာဖြစ်တယ်ပေါ့နော်အဲ့အခြေခံသဘောထားပဲကျွန်တော်ရှိပါတယ်ဒါကြောင့်မလို့လည်းပဲဟိုပေါ့ကျွန်တော်အနေနဲ့ဟို NUCC ထဲမှာပါဝင်ဖို့နောက်တစ်ခုကခနေ့ဒီစေုပ်စုကိုပေးရှားခြင်းနဲ့ပြည်သူလူထုတွေနဲ့အတူပူးပေါင်းမှုအကျွန်တော်ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ဘလို့အခြေအနေမျိုးပဲဖြစ်ဖြစ်ကျွန်တော်ရင်ဆိုင်ဖို့နော်ဟိုကြော်လွားနိုင်အောင်ကြိုးစားဖို့အဲကျွန်တော်ပြင်ဆင်ထားပြီးဖြစ်ပါတယ်လို့အဲကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျဟုတ်ကဲ့အဲ့တော့ NUCC မှာနိုင်ငံရေးအစုအဖွဲ့တွေနဲ့ပါဝင်နေတဲ့ဟိုနိုင်ငံရေးပါတီရဲ့အနေအထားရောဟိုဘလို့မျိုးပြောနိုင်မလဲဗျ NUCC မှာတော့ကျွန်တော်တည်တဲ့လောက်ပေါ့နော်ကျေရပြည်တည်လောက်ကနိုင်ငံရေးပါတီအစုအဖွဲ့မှာကျွန်တော်ပါဝင်ပါတယ်အခုအချိန်နေကျွန်တော်ပြန်ပြီးတော့လေ့လာကြည့်တဲ့အခါကျနိုင်ငံရေးပါတီအစုအဖွဲ့မှာပါတဲ့နိုင်ငံရေးပါတီကကျွန်တော်ပါတီတစ်ခုတည်းလို့ဖြစ်နေတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်နည်းနည်းအံ့ဩပါတယ်ဗျဆိုတော့ဟိုကျွန်တော်တို့မူလကယူဆထားတာကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တို့လည်းပါမယ်အခြားနိုင်ငံရေးပါတီတွေလည်းပါနိုင်တယ်လို့ကျွန်တော်ယူဆထားပါမယ်အခုအနေထားမှာတော့ပြန်ပြီးတော့ကြည့်ရတာကဒီနိုင်ငံရေးပါတီအစုအဖွဲ့ဆိုပြီးအဲ့အစုအဖွဲ့ထဲမှာဟိုဟာကျွန်တော်တို့ပါတီတစ်ခုတည်းလို့ပဲဖြစ်နေတယ်။အဲ့အခြေအနေကတော့အမှန်ပါပဲဗျ။ဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံမှာအဓိကအင်အားကြီးအာဏာရပါတီဖြစ်တဲ့ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပေါ့နော်။ NLD ကအခု NUCC မှာမပါတော့ဘူးဆိုတော့သတင်းတွေထွက်လာ။ဝေဖန်မှုတွေလည်းထွက်လာတယ်။ဆိုတော့အဲ့ဒီပုံမှာဒီ NLD ရဲ့ဘိုလ်လုံးမှုဆောင်ဖြစ်တဲ့ဦးအောင်ကြည်ညိုကဒါကိုပြန်ပြီးတော့ရှင်းနေပါလေဆိုတော့ဒီလိုအခြေအနေမျိုးတွေကရပ်ပိုင်းမှာဖြစ်နေတဲ့အနေအထားပေါ့ဒီပေါ်မှာဥက္ကမိုးစိုးရုံအနေနဲ့ဘယ်လိုသဘောထားမျိုးပေးလို့ရနိုင်မလဲဗျဟောပေါ့ကျွန်တော်အဲ့ကိစ္စနဲ့ပတ်သက်လို့တော့ဝေဖန်ချက်ကျွန်တော်မပေးချင်ပါဘူးဟိုဘာမှချက်မှလည်းကျွန်တော်မပေးချင်ပါဘူးဟိုကျွန်တော် NUCC ထဲမှာတော့ကျွန်တော်တည်တဲ့လောက်ပေါ့နော်ကျွန်တော်တည်တဲ့လောက်ကတော့တန်အေးပါတီအစုအဖွဲ့မှာအမျိုးသားလူမျိုးစီအဖွဲ့ချုပ်အနေနဲ့မပါဘူးအထူးတော်လည်း CRP ဆိုတာကလည်းလက်တွေ့ကြတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေကြီးပဲလေဆိုတဲ့အခါကျတော့အဲ့ဒီပေါ်မှာတော့နားလေရကျွန်တော်ခက်ပါတယ်အထူးတော်လည်းပဲ CRPH အနေနဲ့ NUC ထဲမှာပါရခဲ့တယ်ဆိုလို့ရှိရင်လည်းပဲ CRPH ကမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအာမမခံဘူးဆိုတဲ့သဘောဖြစ်တာပေါ့အဲ့တော့ CRPH ရဲ့ policy နဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ဒီ policy နဲ့ကကွာဟနေတယ်မတူဘူးဆိုတဲ့သဘောဖြစ်တယ်အပြန်အလှန်တာဝန်ယူမှုတာဝန်ခံမှုမှာဟိုကျွန်တော်မတွေ့ရဘူးเนาะအဲ့ဒီသဘောအရဆိုလို့ရှင်ပေါ့เนาะအဲ့လိုပဲကျွန်တော်ပြောလို့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီနိုင်ငံရေးအဖွဲ့အစည်းတွေပဲဖြစ်ဖြစ်ဟိုနိုင်ငံရေးခေါင်းဆောင်တွေပဲဖြစ်ဖြစ်ဟ
နဟိုပြည်သူကရွေးချက်တယ်မြောက်တယ်ပြည်သူပုံစံတွေပဲဖြစ်ဖြစ်ခဏအချိန်နေရာကျွန်တော်အသေးတန်ပြင်းထန်နေတယ်တကယ်ကိုတော်လိုင်းရဲ့အချိန်နေဖြစ်တယ်တကယ်ပဲဟိုစေအုပ်စုနဲ့ကျွန်တော်တို့ကြားမယ်တကယ်ကိုသေးတန်ပြင်းထန်နေတိုက်ပွဲဖြစ်နေရာဖြစ်တယ်အသက်ခံရအပြတ်ခံရဟိုအိမ်မီးရှို့ခံရရွာမီးရှို့ခံအဲ့လိုအချိန်နေမျိုးဖြစ်တယ်အဲ့လိုအချိန်နေမျိုးမှာပြည်သူလူထုကိုသတင်းစကားပါတဲ့အခါမှာရှင်းရှင်းလင်းလင်းရှိဖို့လိုတယ်ဝေဝါးဝါးမဖြစ်ဖို့လိုတယ်တချို့ပေးတဲ့ message တွေကဟိုရှင်းရှင်းလင်းလင်းမရှိဘူးဝေဝါးဖြစ်တယ်လူထဲမှာပြဿနာဟိုဘယ်လိုကောင်းလဲအတွေးအမြင်တွေရှုပ်ထွေးကြဖြစ်တယ်ဆိုရင်ကျွန်တော်တော်လန်ရေးအတွက်ကောကျွန်တော်အထူးသဖြင့်တော့ကျွန်တော်ပြည်သူလူထုအတွက်အများကြီးနစ်နာတယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ကျွန်တော်တရားနိုင်ငံရေးကောင်းဆောင်တွေပဲဖြစ်နိုင်ငံရေးအဖွဲ့အစည်းတွေကိုပဲဖြစ်ကြောင့်မေတ္တာရပ်ခံခြင်းကလူထုကိုရှင်းရှင်းလင်းလင်း message ပေးစေချင်ပါတယ်လို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီနေရာမှာတခုရှိတာကအခု NLD ဥက္ကဋ္ဌဒွန်ဆန်းစုကြည်အပါဝင် NLD CEC တွေအကုန်လေးပါးလောက်ကဒါဖန်ဆီးခံရတဲ့အနေထားပေါ့လေဆိုတော့ NLD ရဲ့အခုလက်ရှိမူဝါဒကိုပြောဖို့ကဟိုတော်တော်လေးအခက်အခဲရှိနေတဲ့အနေထားပေါ့လေဆိုတော့တကယ်လို့များစစ်ကောင်စီကအခုဖိအားပေးမှုတွေအကျက်တဲတွေအရန်ကြီးလာလို့ဒွန်ဆန်းစုကြည်ကိုပြန်လှုပ်ပေးပြီးသူတို့ကစားကွက်တခုဖန်တီးခဲ့မယ်ဆိုရင်ပေါ့လေဆိုတော့အဲ့လိုအနေအထားမျိုးတကယ်လို့ဖြစ်ခဲ့မယ်ဆိုရင်အဲ့ဒီအချိန်မှာရှိမဲ့ NLD ရဲ့သွားမဲ့မူဝါဒအပိုင်းဟာအခု CRPH သွားနေတဲ့လမ်းကြောင်းပုံမှာတစုံတရာတက်ရောက်မှုတွေဖြစ်လာနိုင်မလားဥပမာဆိုတော့အဲ့ဒီပုံမှာပါများပြောလို့ရနိုင်မလားဗျဟိုကျွန်တော်နားလည်မှုကတော့ကနေနေဦးတော်လှန်ရေးရဲ့ကြွေးကြော်သံနိုင်ငံရေးရကြွေးကြော်သံနေဦးတော်လှန်ရေးရဲ့ကနေနိုင်ငံရေးရတောင်းဆိုချက်ကကနေဖက်ဆစ်စစ်တပ်ကိုဖျက်ပစ်ဖို့ပဲဖြစ်တယ်ဗမာပြည်မှာဟိုကျွန်တော်တို့တိုင်းပြည်မှာပြည်တော်စုတက်မတော်တဲ့တရားကိုပြန်လဲစုစည်းတိဆောက်ဖို့ဖြစ်တယ်အဲ့ဒါနေဦးတော်လှန်ရေးရဲ့အနှစ်သာရဖြစ်တယ်နေဦးတော်လှန်ရေးရဲ့တောင်းဆိုချက်ဖြစ်တယ်လို့ကျွန်တော်နားလဲပါတယ်လက်တွေ့မှာလည်းပဲကျွန်တော်တို့ဖြတ်တန်းခဲ့တဲ့ဒီလူလူလှုပ်ရှားမှုတွေထဲမှာကြွေးကြော်တန်တွေက2008ဖွဲ့ရုပ်စုပုံအခြေခံဥပဒေဖြတ်သိမ်းရေးဖြစ်တယ် Federal Democracy ပြည်တော်စုကိုတည်ထောင်ရေးဖြစ်တယ်အဲ့ဒါကနေဦးတော်လှန်ရေးရဲ့ကြွေးကြော်သံဖြစ်တယ်လို့ကျွန်တော်နားလဲပါတယ်ဗျနောက်တစ်ခုဗျဒီကြွေးကြော်သံနဲ့ပတ်သက်လို့ဒီနိုင်ငံရေးတောင်းဆိုချက်နဲ့ပတ်သက်လို့အခုတစ်နှစ်ခွဲနှစ်နှစ်နေပါရှိပြီတေးရလူတွေတောက်တော့လဲပဲနော်တေးရလူတွေတောက်တော့လဲပဲကလေးတွေလည်းတက်လူကြီးတွေလည်းတက်သားမတွေ့အမေဖမ်းနော်အဖေမတွေ့လို့ရှင်သားသမီးကလေးတော်မချန်ဖမ်းအဲ့လိုအခြေအနေမျိုးအောက်မှာကျွန်တော်လူလူကတော်တော်ခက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 ်တော်တော်ကိုဟိုပေးဆက်ဆုံးလွန်နေရတဲ့အခြေအနေဒီအခြေအနေကြီးမှာအဲ့လူလူတောင်းဆိုချက်နဲ့အညီလူလူကိုအလုပ်ကျွေးပြုပါမယ်လို့ပြောထားတဲ့နိုင်ငံရေးပါတီတွေအနေနဲ့လူလူတောင်းဆိုချက်ကိုနားလည်ဖို့လိုတယ်လူလူတောင်းဆိုချက်နဲ့တသားတည်းဖြစ်ဖို့လိုတယ်လို့အဲကျွန်တော်အနေနဲ့တော့အဲ့လိုပြောချင်ပါတယ်ဟုတ်ကဲ့အဲ့တော့လူပေါင်းတဲ့ဒီမိုကရက်တစ်ပါတီဥက္ကဋ္ဌတယောက်အနေနဲ့ရောရွေးဦးတော်လှန်ရေးမှာလည်းဒါထက်တဲ့ဝင်ဝင်ရှေ့တန်းကပါဝင်ခဲ့တဲ့ပါတီတယောက်အနေနဲ့ရောအခု UCC မှာလဲဒါအတိလင်းတပါတီတဲ့ပါဝင်နေတဲ့အနေထားလဲရှိတဲ့ခါကြတော့လူထုအတွက်ပေါ့နော်ဥအောင်မိုးစုံနေတဲ့တခုခုအခုလက်ရှိအကြက်တဲကိုလူထုအတွက်သတင်းစကားပေးမယ်ဆိုဘာများအဓိကပြောကြလို့လဲအဓိကပြောချင်တာကခဏလူထုကကျွန်တော်တို့လမ်းညွှန်ခဲ့တဲ့လမ်းညွှန်ချက်ကိုခဏအထိပဲကင်ဆွဲထားတဲ့အဲ့ဒီလမ်းညွှန်ချက်ကိုကျွန်တော်တို့ပါတီအနေနဲ့ပဲဖြစ်ဖြစ်ခဏ UCC မှာပါဝင်တဲ့တိုင်းရင်းသားအင်အားစုတွေအနေနဲ့ပဲဖြစ်ဖြစ်အင်အားစုတော်တော်များများကအဲ့ဒီပြည်သူလူထုကလမ်းညွှန်ခဲ့တယ်ပြည်သူလူထုကပြတ်သားခဲ့တယ်အဲ့ဒီနိုင်ငံရေးလမ်းကြောင်းပေါ်မှာခိုင်ခိုင်မာမာရပ်ဖို့ကျွန်တော်တို့စ조사နေတယ်ဆက်ပြီးလဲရပ်နိုင်ဖို့ဆက်သွားနိုင်ဖို့ကျွန်တော်တို့စ조사နေကြတယ်တော့ကျွန်တော်တို့ဒီရဲ့လှုပ်ရှားမှုကြီးကအောင်ကိုအောင်မှာဖြစ်တယ်ကျွန်တော်ရဲ့လှုပ်ရှားမှုကြီးကနိုင်ကိုနိုင်မှာဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ခုနလိုဟိုကိစ္စမျိုးတွေကတော့နိုင်ငံရေးအဖွဲ့အစည်းတွေမှာအခုလိုဟိုကြီးမားတဲ့လှုပ်ရှားမှုကြီးမှာကြုံရနိုင်တဲ့ဖြတ်ရနိုင်တဲ့အတွေ့အကြုံတွေဖြစ်ပါလိမ့်မယ်ဒီအတွေ့အကြုံတွေကတိတ်ပြီးတော့ခေါင်းထဲမှာထားเสียနောက်တစ်ခါကတိတ်ပြီးတော့အခက်အခဲဖြစ်ဟိုစဉ်းစားเสียမလိုဘူးလို့ကျွန်တော်အနေနဲ့တော့အဲ့လိုယူဆပါတယ်ကျွန်တော်တို့ယုံကြည်တဲ့လမ်းကြောင်းပေါ်မှာကျွန်တော်တို့ခိုင်ခိုင်မာမာအဲဆက်လျှောက်ကြမှာဖြစ်တယ်အဲပြည်သူလူထုအနေနဲ့လည်းပဲကျွန်တော်တို့နဲ့အတူပါနိုင်ကြလိမ့်မယ်ဆက်ပြီးတက်တက်ကြွကြွတော့ဆောင်ရွက်နိုင်ကြလိမ့်မယ်လို့အဲကျွန်တော်အနေနဲ့တော့အဲ့ဒီလိုယုံကြည်ပါတယ်ဗျ။ဟုတ်ကဲ့ဥပမာဆိုကျေးဇူးတင်ပါတယ်ဗျ။